မင်္ဂလာပါပြီးခဲ့တဲ့ဘက်ကတော့ waterfall တွေတက်ပုံဘယ်လိုရိုက်လဲဆိုတော့ပြောပြခဲ့တယ်ဒီတစ်ပတ်တော့အဲ့ waterfall ရဲ့တစ်ခုကို editing ဘယ်လိုလုပ်လဲ post processing ပေါ့နော်ဒီ post processing ကို Lightroom ထဲမှာပဲအစအဆုံးအပြီးအစီ dreamy look လေးရအောင်ဘယ်လိုလုပ်သွားလဲဆိုတာလေးကိုပြမှာဖြစ်ပါတယ်ကဲစလိုက်နော်ဒါတော့ဒီ waterfall ရဲ့ raw ပေါ့နော် original raw ကို Lightroom မှာဖွင့်ထားတယ်ဒါကတော့ Lightroom classic ပေါ့နော်ကျွန်တော် laptop တို့မဟုတ် PC တွေပေါ်မှာသုံးရတဲ့ Lightroom version ပေါ့နော် Lightroom CC ဆိုလို့ရှိရင်တချို့ function တွေကမပြည့်စုံအဲ့တော့ပထမဆုံးဘာမှမလုပ်ခင်မှာဘာတွေလုပ်မလဲဆိုတော့အရင်ဆုံး idea လေးအရင်ပြောကြည့်ရအောင်ပေါ့နော်အဲ့တော့ဒီပုံကိုကြည့်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ပထမဆုံးဘာတွေ့လဲဆိုတော့ဒီအောက်ပိုင်းမှာမကြိုက်တဲ့ distraction လို့ခေါ်တာပေါ့နော်ဟိုညစ်ပတ်နေတဲ့ကြောက်တုံးတွေရေမြုပ်တွေရှုပ်နေတယ်ပေါ့နော်အဲ့ဒါတွေကိုပြန်ဖြတ်ထုတ်ဖို့လိုမယ်နောက်သူကတော့ waterfall ကတော့ main waterfall ဒီအလယ်မှာရှိတယ်ပေါ့နော်ဘေးမှာဒီကြောက်တုံးတွေနဲ့ဒီ moss လို့ခေါ်တဲ့ရေညှိတွေရှိတယ်ပေါ့နော်ဒီဟာတွေကသူကလည်း attraction ကောင်းတယ်ဒါပေမဲ့တိတ်များတယ်ပေါ့တချို့နေရာတွေမလိုတဲ့ဟာတွေဘေးကဘာမှတိတ်ပြီးတော့ပံ့ပိုးမှုမရှိတဲ့အပိုင်းတွေကိုကျွန်တော်လက်ထားကိုလက်ထပ် crop လုပ်ဖို့လိုတော့ပေါ့နော်ဒါ cropping လေးတွေလုပ်ဖို့လိုမယ်နောက်တစ်ခါဒီပုံကိုရိုက်တဲ့အခါမှာနည်းနည်း angle လေးကစောင်းနေပေါ့နော်သူကတော့ wide angle နဲ့ရိုက်ပြီးတော့ဘေးတစ်စောင်းလေးရိုက်တယ်ဆိုရင်နည်းနည်း distortion နည်းနည်းရှိတယ်distortion correction နည်းနည်းလုပ်ဖို့လိုမယ်နောက်တစ်ခုတော့အဓိကတော့သူ့ရဲ့ mood ကိုပြောင်းပေးရတယ်ဒီပုံကတော့တောထဲမှာရိုက်ထားတာဒါပေမဲ့အလေးရောင်နည်းနည်းလေး flat ဖြစ်နော်ဒီပုံဒီတိုင်းအလေးရောင် flat ကြီးအတိုင်းဆိုလို့ရှိရင်ဘာနဲ့တူနေလဲဆိုတော့ဟိုပန်းကြံထဲမှာရိုက်ထားလို့မျိုးဖြစ်တယ်နော်အဲ့တော့ကျွန်တော်ဖန်တီးခြင်းတဲ့ mood ကကျတော့တောနဲ့ချီထဲမှာအရန်ဟိုတာရတဲ့ဒီကုံလေးကိုတွားပြီးတော့ရှာပေးထားတဲ့ပုံစံမျိုးပေါ့နော်နည်းနည်း dreamy look ပေါ့နော်အဲ့လိုလုပ်ဖို့ဆိုလို့ရှိရင်တချို့အပိုင်းလေးတွေကိုကျွန်တော် lighting တွေကိုတချို့ပို့ပြီးတော့လင်းစေခြင်းနေရာလေးတွေလင်းပြဥပမာဆိုဒီ moss တွေရှိတဲ့နော်ကြီးတွေရှိတဲ့အပိုင်းလေးတွေကိုပို့လင်းပေးရမယ်ပေါင်တဲ့ဟာတွေပြပို့ပေါင်ပေးရမှာပေါ့နော် dodge and burn လုပ်တဲ့သဘောပေါ့နော်အဲ့ဒါလေးလုပ်ချင်းအဖြစ်သူက3 dimension ပို့ပေါ်လာတယ်ခုန mood ပို့ပြီးတော့ပေါ်လာလိမ့်မယ်ဒီပုံကတိတ်တော့မခက်ဘူးအဲ့တော့အဆုံးကိုကျွန်တော် Lightroom ထဲမှာပဲအ PC လောက်သွားမယ်ကျွန်တော်ပုံမှန်အဖြစ်ဆိုလို့ရှိရင်ကျွန်တော် workflow Lightroom နဲ့ Photoshop သွားတယ်ပေါ့နော် Photoshop မှာထပ်ပြီးတော့လုပ်တယ်ဒါပေမဲ့ဒီပုံအနေထားရဆိုရင် Lightroom နဲ့ PC လုပ်လို့ရတယ်ပေါ့နော် Okay ပထမဆုံးကျွန်တော်ခုနပြောဆိုရင် distortion နဲ့ပြင်တယ် transform ကိုသွားပါပေါ့နော်အဲ့တော့ခုနဒီဘက်တခြားစောင်းနေရလေးကိုလည်း horizontal လေးကိုလည်းပြင်အဓိကတော့ရေတကိုလေးကိုကိုယ့်ဘက်ကိုလည်းဆွဲယူလိုက်ချင်တဲ့ဘောပေါ့နော်ဒီလိုလေးအဲ့ဆိုရင်ဒီရေကနောက်ဆုံးကိုယ့်ဘက်ကိုစီးလာတဲ့ဒီနောက်ဆုံးအနည်းဆုံးရေတကုံလေးကကိုယ်နဲ့ပိုနီးသွားပါပေါ့နော်အဲ့ဒီ feeling လေးယူတာအဲ့ဒီခေါ်ရ rotation နဲ့နည်းနည်းပြောင်းနည်းနည်းလေးပဲဟိုစောင်းနေရလေးနည်းနည်းလေး adjust လုပ်မယ်okay ပြီးလို့ရှိရင်ဒီရေကုန်လေးကနည်းနည်းလေးနည်းနည်းပူပြပြလေးဖြစ်အဲ့ဒါလေးနည်းနည်း aspect လေးနဲ့ပြင်မယ်နည်းနည်းလေးဆွဲဆောင်တယ်နော်အများကြီးတော့မဟုတ်ဘူး
okay ဒါ transform နဲ့ပြင်ထားတာပေါ့နော်ဒါ okay အဲ့ဒါပြီးလို့ရှိရင်ကတော့ crop လေးလုပ်မယ်ပေါ့နော်ကျွန်တော်ခုနပြောဒီမှာဒီမကြိုက်တဲ့အားတွေကိုပြန်ဖြတ်ထုတ်မယ်ဒီလောက်ထားမလားဒီလောက်ထားလို့ရှိရင်ဒီနားဒီအကွက်ကလေးတွေဒါလေးတွေပါနေဒါတွေကိုလည်းကျွန်တော်ကြိုက်ပါအဲ့ဒါလေးတွေတော့ဒီဖြတ်မယ်နောက်တစ်ခုကတော့ဒီဘက်ချမ်းပါဆိုလို့ရှိရင်ဒီတစ်ပင်လောက်အထီးအပြတ်တာမရှိဒီဘက်ကတော့ဒီပိုသွားပြီးတိတ်ပြီးတော့ဒါမှထူးထူးခြားခြား subject မရှိဘူးပေါ့နော်အဲ့ဒါလေးချက်ပြလိုက်မယ်ဒီဘက်လည်းဒီသဘောပဲဒီမှာရေကြီးတွေရှိတဲ့ကြောက်တုံးကြီးကြောက်ဆောင်ကြီးရှိတယ်ပေါ့နော်အဲ့လောက်အထီးက okay ဒါပေမဲ့ဒီဘက်ချမ်းပါရှိတဲ့အပိုင်းတွေတော့ဘယ်လိုအပ်တဲ့ဒါလေးလည်းရှော့လိုက်ပေါ့နော် okay ဒီမှာတော့ okay ဒီတိုင်းထားလို့ရှိရင်ဒီမှာအဖြူကြီးဖြစ်နေတယ်ကျွန်တော် Photoshop ကိုသွားမယ်ဆိုရင်တော့ဒါကိုဒီတိုင်းထားပြီးတော့မှcontent aware 2နဲ့ဒါပြန်ဖြည့်လို့ရတယ်ဒါပေမဲ့အခုကတော့ဒီထဲမှာ Lightroom မှာတခါတည်းပြီးအောင်ဆိုတော့ဒါလေးတွေဖြတ်လိုက်ပါတော့အများကြီးဖြတ်လို့ရှိရင်အပေါ်ကရေတကွာတိတ်သေးသွားတယ်ကျွန်တော်နည်းနည်းလေးဒါနည်းနည်းလေးတိတ်မဖြတ်ချင်ဘူးအဲ့တော့ဒီလောက်ထားမယ်ဘက်ကနေရှော့ဒါလေးကြံတယ်အဲ့တော့အခုနhorizontal မှာအဲ့ဒါလေးနည်းနည်းလေးပြန်ရှော့လိုက်မယ် okay ဒီလောက်ဆိုရပြီပေါ့နော်ဒီသူ့ရဲ့ mood ကိုနည်းနည်းဖန်တီးဖို့အတွက်ပေါ့နော်အလေး lighting လေးတွေကိုကစားဖို့လုပ်မယ်အဲ့အတွက်ကျွန်တော် basic pattern တောင်းမယ် basic panel မှာစချင်းကတော့white balance နေနဲ့ adjust လုပ်ဖို့ပေါ့နော်ဒါတော့ short auto ဆိုလို့ရှိရင်ဘယ်လိုဖြစ်မလဲ auto ဆိုနည်းနည်းလေး warm ပို့ဖြစ်လာပေါ့နော်ရပြီလောလောဆယ် white balance ကဘာမှတိတ်အများကြီးတော့ပြောင်းလဲဖြစ်စရာမလိုဒီပုံနေထားရပါတော့exposure okay ကျွန်တော်ခုနပြောတယ်ကျွန်တော် mood လေးကိုဖန်တီးမှဖြစ်တဲ့အတွက်ဆက်စချင်းကတော့ကျွန်တော် exposure short လိုက်မှောင်သွားတယ်ကိစ္စမရှိဘူးဒါပြန်တင်လို့ရတယ်ပြီးလို့ရှိရင်ဒီ mood ထဲမှာမှောင်နေတာကိုတချို့ဟာလေးလင်းစေချင်တဲ့ဟာလေးပြန်လင်းတယ်အဲ့တော့ကျွန်တော် white လေးနဲ့ပြန်တင်တယ်ရတော့ဒီပြန်ရှော့မယ်ပြီးရင် shadow လေးတွေနဲ့နည်းနည်းအရင်shadow မှောင်နေတဲ့နေရာလေးတွေနည်းနည်းဖွင့်မယ် shadow okay 40 is okay နော်အခုwhite စီနည်းနည်းတင်လိုက်တဲ့ခါကျတော့ဒီရေတကော waterfall ရဲ့တချို့အပိုင်းတွေနည်းနည်းလေး highlight တွေနည်းနည်းများသွားတယ်ဘလုံးတော့ဖြစ်တော့ပေါ့နော်အဲ့တော့ highlight တွေတော့ပြန်ရှော့okay ဒါဆိုလို့ရှိရင် lighting ကိုနည်းနည်းလေး adjust လုပ်လိုက် mood လေးနည်းနည်းပေါ်လာပေါ့နော်ကျွန်တော်ဒီမှာ texture clarity vibrance saturation တွေကျွန်တော်ဘာမှအပြောင်းလဲမလုပ်တော့ဘူးတခြား panel တွေနဲ့ကျွန်တော်ကစားမယ်ဒါပြီးတော့ပါပေါ့နော် exposure လေးတွေကစားပြီးဆိုတဲ့အခါကျတော့ကျွန်တော် tone curve လေးကိုတွားပြီးတော့ကျွန်တော်ဒီ contrast လေးကိုနည်းနည်းလေးတင်ကြည့်ပါနော်အဲ့တော့tone curve ပါဒီကတော့နည်းနည်း bright ဖြစ်တဲ့ဟာလေးနည်းနည်းပို bright ဖြစ်အောင်လုပ်မယ်dark area လေးနည်းနည်း short ပေါ့နော် contrast လေးနည်းနည်းပြောင်းလိုက်တယ်နော်အဲ့ဒါ S curve လေးရောင်လေးလုပ်လိုက်တဲ့သဘောပဲဒီအရမ်းမဲတဲ့နေရာလေးတွေကိုနည်းနည်းလေး short ချင်တဲ့အတွက်ဒီဟာလေးနည်းနည်းပြန်တင်ရပြီokay အဲ့တော့အကြမ်းအဖြစ်ရတော့သူ့ရဲ့contrast နဲ့ lighting လေးကိုကစားတာအတော်လေးအဆင်ပြေသွားပြီပေါ့နော်အဲ့တော့နောက်တစ်ဆင့်
ကျွန်တော် color လေးတွေ adjust လုပ်ချင်တယ် color calibration တွေလုပ်မယ်ပေါ့နော်color calibration panel ကHSL မှာ adjust လုပ်တာနဲ့မတူဘူးဒီ calibration မှာတော့ red primary green blue primary ဆိုတာသူက RGB ပေါ့နော် RGB color တွေကိုဒီမှာ slider တစ်ခုပြောင်းလို့ရှိရင် RGB ထဲမှာပါတဲ့အရောင်အစုံကသူအစုအဖွဲ့လိုက်ပြီးပြောင်းသွားတဲ့သဘောရှိတယ် HSL မှာကျတော့ color တစ်ခုချင်းအနီးဆိုရင်အနီးတစ်မျိုးပဲပြောင်းတယ်အဝါဆိုရင်အဝါတစ်မျိုးပဲပြောင်းတယ်အဲ့လိုဟိုသူတစ်ခုချင်းပဲပြောင်းလို့ရတယ်ဒီဟာကျတော့သူအစုအဖွဲ့လိုက်ပြောင်းတဲ့အခါကျတော့သူကပို့ပြီးတော့အပြောင်းလဲ smooth ပို့ဖြစ်တယ်ပေါ့နော်ပို့ပြီးတော့ natural ပို့ဖြစ်တယ်အဓိက main color calibration ကိုဒီမှာကျွန်တော်အရင်လုပ်ပြီးတော့မှလိုတဲ့ဟာလေးကိုနည်းနည်းပါးပါး HSL မှာပြန်ပြောင်းတာပေါ့နော်အဲ့တော့ဆက်စချင်း shadow လေးတွေ shadow ထဲမှာ magenta လေးနည်းနည်းလေးထည့်မယ်ဘာလို့လဲဆိုရင်ပို့ပြီးတော့ shadow ကို cool နည်းနည်းဖြစ်ချင်တယ် okay plus 8လောက်ပဲပြီးလို့ရှိရင်တော့ဒီမှာကျွန်တော် color ကဘာကိုလုပ်ချင်တာလဲဆိုတော့ဒီ moss တွေပေါ့နော်ဒီရေညှိလေးတွေ moss တွေကို color contrast လုပ်ချင်တယ်နောက်တချို့အစိမ်းသိမ့်များတဲ့ဟာကိုအစိမ်းကိုနည်းနည်းရှော့ပြီးတော့စိမ်းဝါရောင်လေးနည်းနည်းဖြစ်အောင်နည်းနည်းလေးဖန်ပြီးပေါ့နော်ပြီးလို့ရှိရင်တချို့ဒီနေရာလေးတွေမှာဒီကြောက်တုံးမှာလိမ်မော်ရောင်တိရွက်ကလေးတွေရှိနေတယ်အဲ့ဒါလေးတွေကိုဒီအစိမ်းနဲ့ပြန်ပြီးတော့ဒီနားလေးမှာလိမ်မော်ရောင်ရွက်လေးတွေရှိတယ်အဲ့ဒါနဲ့အစိမ်းနဲ့ကိုပြန် contrast လေးနဲ့လည်းပြန်ရအောင်ပြန်ဖော်ပါပေါ့နော်အဲ့ဒါတော့ကျွန်တော်လုပ်ချင်တယ်မြင်ထားတာဟာပေါ့နော် okay blue primary နဲ့ရစမယ် blue primary ကတော့သူ့တင်လိုက်ရှင်အရောင်အဆိုးလာလိမ့်မယ်နော် blue primary တင်လိုက်တယ်ကိစ္စဒီမှာဒီဘက်တစ်ချမ်းအရင်လင်းသွားတယ်အရင်ပေါ်လာကိစ္စဖြူတာပြီးတော့မှပြန် adjust လုပ်လို့ရတယ်အဲ့တော့ hue မှာနဲ့ blue ရဲ့ hue ဆိုရင်လည်းပြန်ပြောင်းပေးလို့လုပ်မယ်ဒါကြောင့်ဆိုတော့ကျွန်တော်အရင်စိမ်းတာကိုကြိုက်တဲ့အတွက်ဒီဘက်ကိုသွားလို့ရှိရင်စိမ်းသွားပြနော်အဲ့ဒါကြီးအဲ့အစိမ်းကြီးကဟို natural မဟုတ်တော့ဘူးဒီဘက်ကိုလည်းအစိမ်းဝါလေးဘက်ကိုနည်းနည်းပြန်သွားမှာပေါ့နော် okay green လေးတွေနဲ့ပြောင်းမယ် green primary ကိုပြောင်းမယ်ဒီလည်းပဲဒီကိုနည်းနည်းတင်လို့ရှိရင်သူကတော့ green ပြောင်းလို့ရှိရင်အဝါတို့လိမ်ပေါ်တို့ပါလိုက်ပြီးပြောင်းတယ်အဲ့ဒါလေးနည်းနည်းလေးတင်တဲ့သဘောပဲပြီးလို့ရှိရင်သူ့ကိုလည်းပဲအစိမ်းတွေသိမများတော့ကျွန်တော်အဝါဘက်ကနည်းနည်းလေးပြန်ရှော့မယ်နော် okay အနီကတော့ဒီအခုကကျွန်တော်လိမ်ပေါ်လေးအနီလေးတွေအဲ့ဒါလေးပေါ်လာအောင်လို့နည်းနည်းလေးတူတင်ပေးမယ်okay တော်ပြီဒီလောက်ဆိုရင်ကျွန်တော်လိုချင်တဲ့အတိုင်းထားတစ်ခုရတော့ပေါ့နော် color tuning မှာ calibration တစ်ခုတည်းပြီးရင်ပြီးသွားတာမဟုတ်ဘူးပေါ့နော်ကျွန်တော်ခုနပြောလို့မျိုးနောက်တစ်ဆင့်က for fine tune လုပ်ဖို့တော့ HSL ကိုသွားမယ် HSL မှာ okay hue ကတော့ကျွန်တော်ခုနပြောလို့ orange လေးကိုနည်းနည်းကျွန်တော်ပေါ်စီစဉ်တာပေါ့နော်အဲ့တော့ orange ကိုဒီဘက်ကိုနည်းနည်းလေးဒီလိုက်နော်ကျန်တာအသိပြောင်းလဲမလုပ်တော့ဘူးဒါပေမဲ့ luminous မှာအများကြီးနည်းနည်းလေးပြောင်းစရာလေးရှိတယ်အခုနဒီလေမော်ရောင်တိရကလေးတွေပေါ်တက်ကြဆိုရင် orange luminous ကိုဒီမှာပေါ့နော်okay yellow တော့ yellow တင်အရန်များလို့ရှိရင်တော့တိတိတလာဖြစ်တယ်ပေါ့နော်အများကြီးတင်မလို့နည်းနည်းပဲတင်လိုက်မယ် okay green တော့ဒီ moss တွေဒီအစိမ်းရောင်ရေကြီးလေးတွေကိုလည်းပဲတော့နည်းနည်းပေါ်စေခြင်းအဲ့တော့သူ့ကိုနည်းနည်း
luminance နဲ့တင်တယ်တော့ luminance တင်လို့ရှိရင်အဲ့ဒီဟာအလေးအောင်လေးတက်လာတယ်ဒါပေမဲ့saturation နဲ့ရော့တယ်ဆိုတော့အဲ့ဒါသတိထားပါနော် okay blue ကရေထဲမှာရှိတယ်အဓိကတော့ဒီ luminance နဲ့ short တယ်တော့အခုန highlight လေးတွေရေရလည်းနည်းနည်း highlight ရပါလို့ blue ကို short တယ်ကြာငါအပြောင်းလဲလုပ်ဖို့မရှိတော့ဘူးရပြီဒီပါဆိုနော်ကဲ color ကိုတစ်ခါတည်းပြီးတော့ split toning ကိုဆက်သွားလိုက်မယ် split tone မှာတော့ highlight တွေကတော့ဒီမှာတိတ်မရှိဘူးဒီပုံမှာလေနေရောင်တွေပါနေလုံးတွေပါအဲ့တော့ highlight မရှိဘူး sky လည်းမပါဘူးရေထဲမှာတော့အဖြူပဲရှိတယ်ဆိုတော့ highlight ကိုကျွန်တော်ပြောင်းလဲမလုပ်တော့shadows မှာကျတော့ shadows ကိုကျွန်တော်လည်း cool down လုပ်ချင်တယ်နော်ဒါနဲ့ cool ဖြစ်တဲ့ကာက အပြာပေါ့နော်အပြာဆိုတော့ကျွန်တော်ပြင်ဒီလောက်ပါရှိတယ်အရင်ဆုံး saturation အများကြီးတင်ကြည့်လိုက်အယောင်တွေတိတိတတ်ကြီးပြောင်းတော့အဲ့တော့ပြီးတော့မှအယောင်ကိုကြိုက်တဲ့ shadow ထဲမှာဖြစ်စေချင်တဲ့အယောင်ကိုပြောင်းရွေးလိုက်တယ်ပေါ့နော်ပြီးတော့မှ saturation ကိုပြန် short တော့ကြောက်ဆောင်နေရမှာရှိတယ်ပေါ့နော်အဲ့တော့ဥပမာဆိုဒီရေကဒီနားလေးကိုကြည့်လိုက်တယ်ဆိုတော့ဒါရေကနည်းနည်းလေးဝါနေတယ်သူကနည်းနည်း warm ဖြစ်နေအဲ့ရေလေးတွေကိုနည်းနည်း cool ဖြစ်တဲ့အကာလာကိုကျွန်တော်နည်းနည်းထည့်ချင်တယ်ဆိုတော့အဲ့ဒါကြောင့်မို့ဒီမှာနည်းနည်းလေးတင်မယ်12လောက်ထားလိုက်ဒါဆိုလို့ရှိရင်ဒီရေကနည်းနည်းလေးအကြောင်း cool ဖြစ်သွားတယ်သူဘေးမှာရှိတဲ့နော် warm ဖြစ်တဲ့ဟာနဲ့ contrast နည်းနည်းလေးပိုဖြစ်သွားပါမယ်okay အဲ့တော့ color adjustment ကစင်ပြပါပြီsharpening နည်းနည်းလေးကျွန်တော်လိုတော့ကလေးနည်းနည်းလေးပဲလုပ်ပါပေါ့ဒါကြောင့်လည်းဆို okay normally ပေါ့နော်ကျွန်တော် editing လုပ်လို့ရှိရင် sharpening ကိုLightroom ထဲမှာလုပ်ထားမရှိဘူးကျွန်တော် Photoshop မှာမှကျွန်တော် sharpen လုပ်တဲ့ technique ရှိအဲ့ဒီမှာလုပ်တယ်ပေါ့နော်ဒါပေမဲ့အခုဒီပုံကတော့ကျွန်တော် Lightroom မှာအ PC လုပ်ပြမှာဖြစ်တဲ့အတွက် sharpening ကို Lightroom ထဲမှာလည်းကျွန်တော်နည်းနည်းထည့်တယ်ဒီမှာအများကြီးကျွန်တော်မထည့်ဘူးဒီ amount ကိုလည်း55လောက်ထားတယ် radius is okay 1မှာထားမယ် detail ကို35လောက်မှာထားမယ်ပြီး masking လုပ်မယ်ကျွန်တော်ကဒီ sharpen လုပ်တဲ့ဟာတချို့ရေတွေထဲမှာဒီလိုဟာတွေထဲမှာမပါသွားစေချင်ပေါ့နော်အဲ့တော့ masking ကိုလုပ်မယ်ဆိုလို့ရှိရင်ဘာလုပ်ရလဲဆိုတော့ကျွန်တော် Mac မှာဆိုလို့ရှိရင် option ပေါ့နော် option နှိပ်ပြီးလို့ရှိရင် click နှိပ်လို့ရှိရင်ဒီအဖြူဆိုလို့ရှိရင်ဒါ sharpening effect ရှိတယ်ပေါ့နော်အဲ့ဒီဘက်ကိုဒီ slider လေးကိုရွှေ့သွားလို့ရှိရင်အမဲဖြစ်တဲ့ area တွေက sharpening effect မရတော့ဘူးအဲ့တော့ကျွန်တော်လိုချင်တာအဖြူ area တွေပဲ sharpen လုပ်ချင်တာဖြစ်တယ်ရေတွေကို sharpen အများကြီးမဖြစ်အောင်အဲ့ဒါကို80လောက်ပါထားလိုက်ပေါ့နော် okay ဆိုတော့အဲ့ဒါ sharpening ကဒီလိုမျိုးအပိုင်းလေးလောက်ကိုပဲsharpen လုပ်တော့ပေါ့နော်ဒီနေရာတွေကို sharpen မလုပ်တော့ဘူးနော်ဒါတော့ sharpening တော့ပြီး noise reduction ISO 100နဲ့လုပ်တယ်ဆိုတော့တကယ်တော့သိဘာမှထူးခြားလို့ဆရာမလုပ်ဘူးဒီမှာ sky တွေလည်းမပါတဲ့ခါကျ noise ကသိပြတ်ပြန်မရှိပါဘူး15လောက်မှာထားလိုက်နောက်တစ်ဆက် lens correction လေးနည်းနည်းလုပ်လိုက်မယ်ဒါတော့သူလည်းပဲတိတ်ပြတ်တာမရှိဘူး chromatic aberration ရှိလို့ရှိ냐ပေါ့နော်အဲ့ဒါလေးကိုဖြောက်တဲ့အနေနဲ့ပေါ့နော်chromatic aberration ကလည်းဒီမှာလည်းပဲသူ sky နဲ့မီးတောင်နေပါတယ်နဲ့အဲ့လိုမျိုး contrast area တွေတိတ်မပါတဲ့အတွက် chromatic aberration တိတ်ပြဿနာရှိမှာမဟုတ်တေချောင်လို့ဒါလေးတိတ်တော့တယ်နော်
အားလုံးခြုံပြီးတော့ပေါ့နော် general adjustment တွေလုပ်တာပေါ့နော်ဒီနောက်တစ်ဆင့်ကတော့ localize adjustment တွေလုပ်တာ localize ဆိုတာတနေရာချင်းလိုရာလေးတွေကိုကွက်ပြီးတော့ပြင်တာပေါ့နော်radial filter နဲ့အရင်လုပ်မယ် radial filter ရေးလိုက်တယ်အဓိကတော့ဒီရေတခွန်လေးတွေကိုကျွန်တော်detail လေးတွေလည်းပိုပေါ်လာအောင်လုပ်ချင်တယ်ဒီမှာဘာလုပ်မလဲဆိုတော့ clarity နည်းနည်းတင်မယ် clarity နည်းနည်းတင်မယ် highlight နည်းနည်းပြန် short ဘာကြောင့်လဲဆိုတော့ငကိုတွေကဒီနားလေးက highlight များတယ် highlight လေး short တယ် clarity and texture နည်းနည်းလေးတင်မယ် okay အလားတူပဲဒီနားလေးကိုလည်းနည်းနည်းဒီမှာကကျတော့ highlight short ဖို့ဒီနားလေးနည်းနည်း highlight များတယ်ဒါ highlight နည်းနည်း short မယ်အများကြီး short တယ်သူက texture တင်မယ် clarity လေးတင်မယ်သူအရောင်ကနည်းနည်းလေးဝါနေဒီနားလေးကနိတနိုင်တော့မတူအဲ့ဒါလေးကို short ကျင်တော့ temperature လေးနည်းနည်းလေး short မယ် saturation short သူ့ကိုကြောင်ရ special လေးနဲ့ပြန်okay နောက် localize နဲ့ဘာလုပ်ချင်လဲဆိုတော့ဒီရေကြီးရှိတဲ့အစိမ်းဒီနေရာလေးပေါ့ငကိုတွေကသူ့အလေးရောင်လေးအထိုက်လျောက်တော့လင်းနေပြီးသားဒါပေမဲ့အဲ့ဒါလေးတွေကိုပိုပြီးပေါ်စေချင်တယ်ဒီရေကြီးလေးတွေအဲ့ဒါကိုဘာနဲ့လုပ်မလဲဆိုတော့ brush နဲ့လုပ်မယ် brush နဲ့လုပ်မယ် feather 100ထားမယ် flow ကို50မှာထားflow 50ထားမယ်ပြီးလို့ရှိရင်အဲ့နေရာလေးတွေကိုကျွန်တော် brush လုပ်တဲ့အချိန်မှာနည်းနည်းသိအောင်လို့ exposure အရင်ကတင်ထားလိုက်မယ်ဒီနေရာလေးတွေကိုအရင်ဆုံးပိုလင်းလာအောင်လုပ်တယ်နော်ဒီနေရာမလို့တော့ဒီငကိုရလင်းပြီးတာအဲ့ဒါပြီးရင်ပြန်တော့ရှော့အောင်โอเคဒါအချမ်းအဖြစ်ကျွန်တော် brush လုပ်လိုက်တယ်ပေါ့နော်အဲ့တော့ပြန် refine လုပ်ဖို့လိုတယ်ဒါဒီ brush လုပ်ထားတဲ့နေရာလေးတွေကိုအရင် mask ကိုကြည့်ကျင်နေဆိုရင်ဒီအောက်ကဒီ show selected mask အဲ့ဒါလေးကို take လုပ်လို့ရှိရင်ပေါ်လာပေါ့နော် okay အဲ့ဒါကိုပြန်ကျွန်တော် refine လုပ်ချင်တယ်ပေါ့နော်အဲ့လို refine လုပ်ဖို့အတွက်ကို range mask ဆိုတာရှိတယ်ဒီအောက်မှာ range mask မှာ luminance ကိုရွေးလိုက်တယ်ရွေးပြီးအဲ့တော့အခုဒီမှာလောက်လိုက်တယ်ဆိုရင်ရေညှိအပြည့်ရေညှိနဲ့ကြားထဲမှာရှိတဲ့အမဲတွေပါသွားတာပေါ့နော်အဲ့ဒါတွေကိုကျွန်တော်လိုက်ပြီးတော့မလင်းစေချင်ဘူးဒီကျတော့ရေညှိချို့နေရာလေးတွေကိုကပ်ပြီးလင်းစေတာပေါ့နော်အဲ့တော့အခုလည်း brush နဲ့ပြီးအောင်ထပ်လုပ်လိုက်မယ်ပြီးရင်ဒီ range marks မှာမှောင်တဲ့ဟာတွေကိုကျွန်တော်မပေါအောင်ပြန်ပြီးတော့ဖယ်ထုတ်အဲ့တော့ဒီဘက်ဘက်ချားတာမှောင်တဲ့အပိုင်းဒီညာဘက်ချားတာလင်းတဲ့အပိုင်းဆိုဘက်ဘက်ချားဒီညားလေးကိုဒီတော့ပြန်ဆွဲမယ်ဆွဲလို့ရှိလို့ရှိရင်အဲ့
တဖြည်းဖြည်းနဲ့mark စာနည်းနဲ့ပေးသွားတယ်နော်အများကြီးဆွဲလိုက်ရှင်နည်းနည်းပဲကျန်တော့တယ်အဲ့လောက်လည်းမဟုတ်ကျွန်တော်အဲ့ mark တွေတစ်ချက်ကြည့်ပါမယ်နော်မှောင်တဲ့ဟာလေးတွေမပါတော့ဘူးဆိုလို့ရှိရင်ရတယ်ကြည့်ပါနော်အဲ့လောက်ဆိုရပြီဒါကမှပြန်လျှော့လိုက်နော်အဲ့တော့ဘလောက်တင်ကျင်လဲဆိုတာကတော့ဒီ amount exposure amount ကိုလည်းပြန်ပြီးတော့ကြည့်ပါမယ်နော်အဲ့တော့ဒါဆိုရင်ဒါဘာမှမလုပ်ရသေးဘူးအဲ့တော့နည်းနည်းဘလောက်လင်းကျင်လဲဆိုတော့နည်းနည်းတစ်ဖြည်းဖြည်းချင်းတင်ကြည့်ရပါနော်အဲ့ဆိုရရပါတော့နော်အဲ့ထားမယ်ဆို80လောက်ပဲထား78 okay အဲ့ဒါဟို highlight တင်ကျင်တဲ့ဟာလေးကိုတင်လိုက်တယ်နော်ဒီဒါပြီးပြီဆိုလို့ရှိရင်အဲ့ဒီသဘောအတိုင်းပဲဒီ shadow ကိုမှောင်ကျင်တဲ့ပိုမှောင်စေခြင်းတဲ့ဟာလေးကိုကျွန်တော်လိုက်ပြောင်းဒီတိုင်းပဲ mask ကိုရေးလိုက်ဒီခါကျရင်ကျွန်တော်မှောင်တဲ့ဘက်ကိုexposure short လိုက်တယ်Photoshop မှာ dodge and burn လုပ်တဲ့သဘောပဲပေါ့အဲ့ဒီဟာတော့Lightroom ထဲမှာလုပ်လို့ရတယ်ဆိုတဲ့ဟာကိုကျွန်တော်လုပ်ပြရပါမယ်ခုနလည်းပဲ mask လို့ပေါ်အောင်ကျွန်တော်ဒါလေးလောက်လိုက်မယ်ပြီးတော့ခုနပေါင်ကျင်တဲ့နေရာလေးကိုဒါအချိန်ပေးရင်ပေးလို့တခြား refine လုပ်လို့ရပါတော့ဒါကျွန်တော်အခုကနည်းနည်းအများနဲ့လုပ်ပြလိုက်အဲ့တော့ဒါလည်းပဲခုနပြောသလိုခုနပြတဲ့သဘောမျိုးပဲဒီအခုလောက်ထားတဲ့ mask တွေလည်းပြန် refine လုပ်လို့ရတယ်โอเคဒါဒီလောက်ကြားပြီးပြီဆိုလို့ရှိရင်သူ့လည်းပဲ range marks နဲ့luminance မှာလင်းတဲ့ဟာတွေမပါတော့အောင်ပြန် short minus 90နော်ဒီလိုဆိုအလင်းနဲ့အမှောင်လေး contrast ပိုပေါ်သွားတာပေါ့နော်နောက်တစ်ခုကဘာလုပ်ချင်လဲဆိုတော့ဒီအစိမ်းရောင်ဒီဟာကြီးကမျက်စိထဲမှာလာပြီးတော့လင်းလင်းချင်းချင်းနဲ့လာပြီးတော့ရှုပ်နေတော့အဲ့ဒါလေးသူ့ရှုပ်သူလည်းပဲဒီ brush နဲ့လုပ်လို့ရတယ်သူက brush size ကိုကြီးလိုက်မယ်ဒီအဲ့ဒီနေရာအဲ့တော့သူ့ရှုပ်မှာကြအခုကြားတယ်ဒီအောင် brush လုပ်လိုက်ဒီအပိုင်းတစ်ခုတော့ပေါ့နော်ဒီဟာမှာလည်းပဲmask ကိုကြည့်လိုက်လို့ရှိရင်ဘယ်လိုဖြစ်မလဲဆိုတော့ဒီအကုန်လုံးနည်းနည်းတချို့နေရာလေးကြော်ပြီးပါသွားပါတော့အဲ့ဒါလေးကို selective လုပ်ဖို့ဆိုလို့ရှိရင်ကျွန်တော်ဘာလုပ်မလဲအခုကအတိုင်း range mask ကိုတွားမယ်ဒီခါကျ color ကိုရွေးလိုက်မယ်color ရွေးပြီးလို့ရှိရင်ဒီမှာ dropper လေးရှိရပါအဲ့ dropper လေးနဲ့ကျွန်တော်ဒီကို short ချင်တဲ့ဒီအဝါရောင်စိမ့်ဝါရောင်လေးကိုပဲကျွန်တော်ရွေးပါဒါလေးကိုနှိပ်လိုက်မယ်ကို short ချင်တဲ့ဥစ္စာစိမ့်ဝါကိုပဲနှိပ်လိုက်တာအဲ့တော့ဒါဒီနေရာလေးပဲဖြစ်တဲ့အတွက်ဒါတော့အရင်ရော့သွားပြီနောက်ထပ်မတူတဲ့အရာလေးတွေကတစ်ခါ short မယ်ဆိုရှင် shift နှိပ်တယ်ပြီးရင်ဒီ dropper 2ကိုပဲနောက်တစ်ခါနှိပ်တယ် shift နဲ့
အဲ့လို3-4နေရာလောက်ရွေးလိုက်တယ်ပေါ့နော်ကျွန်တော်ထင်တယ်9နေရာလောက်အထိရွေးလို့ရတယ်ဒီမှာရွေးနေဒီ mask တစ်ဖြည်းဖြည်းပုံများလာတွေ့လားနော် shift okay အဲ့ဒါဆိုလို့ရှိရင်ဒီ mask ကဒီသူ့ပေါ်တင်လောက်ပဲနဲ့တော်တော်လေးဟိုဖြစ်သွားပြီသူ့ရဲ့ဘေးတွေမပါတော့ဘူးအဲ့တော့အဲ့ဒါဆိုလို့ရှိရင်အဲ့ဒီအတိုင်းလေးပဲဒါ exposure shot မှာနော် exposure အပြင်saturation မှာကျွန်တော် shot မှာပိုင်းလို့ဆေးရောင်တိတ်ရတယ်အခုနကလိုပြည့်ပြည့်မဖြစ်တော့တယ်သူကလည်းသူကလည်းသူ light ထိုက်လေ contrast တွေပေါ်လာတယ်ပေါ့နော်ရပြီပေါ့နော်ဒီနောက်ဆုံးတစ်ခုပါလို့မလဲဆိုတော့ဒီနေရာအလင်းရောင်ကနေအလင်းရောင်ကဒီကနေဝင်တာပေါ့ဒီအပိုင်းဒီတဝက်ကဝင်တယ်ဝင်ပြီးတော့မှဒီရေညှိတွေကြောက်တုံးတွေအပေါ်နေရောင်ကလာပြီးတော့indirectly ဒါထိုးတာပေါ့နော်အဲ့ဒါလေးကိုအဲ့ဒီ effect လေးပို့ပြီးတော့တိတိကျကျလေးဖြစ်အောင်ပို့ natural ဖြစ်အောင်ဒီနေရာလေးကိုကျွန်တော်အနေနဲ့အလေးရောင်လေးတိုးချင်တယ်ကျွန်တော် workspace ကိုနည်းနည်းလေး short လိုက်ပြီးလို့ရှိရင် radius filter ပြန်ရွေးမယ်အဲ့ဒီနေရာလေးကို radius filter လေးထည့်လိုက်မှောင်တာကိစ္စမျိုးခုန exposure ကပြင်ပြန်ပြောင်းမှာဒီနေရာလေးကို radius filter ထည့်လိုက်တယ်ပြီးလို့ရှိရင်အဲ့မှာမှ exposure နည်းနည်းတင်တယ်exposure အပြင် clarity ကို short အဲ့ဆိုနေထိုးရဆိုလို့ရှိရင် clarity ကိုtexture ကအဲ့နေရာအများကြီးပြတ်တာမရှိတော့ဘူးဒီ haze ကိုတော့ minus ထားတယ်โอเคနည်းနည်းဒီဘက်လေးရောင်လေးဝင်လာဆိုတော့effect တွေနဲ့ပေါ်လာပါတော့localized adjustment တွေလည်းပြီးတော့ရှိသွားပြီเนาะတစ်ချက်လောက်ဘာမှမလုပ်ခင်နဲ့တစ်ချက်လောက်compare ပြန်လုပ်ကြည့်ရအောင်ကျွန်တော် backslash လေးနေလိုက်တယ်ဒါဆိုဘာမှမလုပ်ခင်ပေါ့เนาะmood ကအများကြီးပြောင်းသွားပြီဒါဆိုရိုးရိုး flat ကြီးဖြစ်တယ်เนาะဒါရောင်လည်းပိုဆိုသွားတယ်contrast လည်းကောင်းသွားတယ်3 dimension ပေါ်လာတော့ပေါ့เนาะ okay နောက်ဆုံး step တစ်ခုကျွန်တော်လုပ်ချင်တယ်အဲ့ဒါဘာလဲဆိုတော့ Photoshop တို့ဘာလို့မှလုပ်တဲ့ autumn effect ဆိုတာရှိတယ်အဲ့ဒီဟာကိုအဲ့ဒီပုံမျိုးဒီမှာကျွန်တော်နည်းနည်းထည့်တယ်ဒါဘာနဲ့လုပ်မလဲဆိုတော့ radius filter ပဲ workspace နဲ့ပြန်ချက်လိုက်တယ် radius filter ကိုဒီအလဲကိုကျွန်တော်ဆွဲတယ်နော်Okay exposure အမှာ short မှာမဟုတ်ဒီအတွင်းထဲကိုဖြစ်တယ်အမှားအတွင်းထဲကိုကျွန်တော်ပြောင်းချင်တာမဟုတ်ဘူးအပြင်ဒီ waterfall မပါဘဲနဲ့သူ့ရဲ့အပြင်ဘက်ကိုကျွန်တော် invert လုပ်အောင်invert လုပ်လိုက်တယ်ဆိုရင်ဒီအပြင်ကို master ရောက်တယ်နည်းနည်းလေး feather ကိုနည်းနည်းတိုးရမယ်ဒီ feather အရင်များfeather short ပေါ့နော် feather 50လောက်မှာထားမယ်okay 50 feather ကို short လိုက်ခါကျတော့အတွင်းကeffect တွေရောပါအဓိကအပြင်ဘက်ကိုလုပ်ချင်အဲ့တော့mask ကိုခဏပြန်ပြီးတော့ဖြောက်လိုက်မယ်ဘာလို့လုပ်ချင်တာလဲဆိုတော့ဒီအပြင်ဘက်တွေကိုခုနလိုနည်းနည်းလေး exposure shot
ပြီးလို့ရှိရင် texture တော်တော်များများလေးရှော့ဝါချင်လို့ကျွန်တော် texture တော်တော်များများလေးရှော့ clarity နည်းနည်းရှော့ပြီးလို့ရှိရင် contrast တင် contrast နည်းနည်းတင် white လေးနည်းနည်းတင်တိတ်ဟိုရောနည်းနည်း contrast နည်းနည်းတင် white နည်းနည်းတင် black နည်းနည်းရှော့အဲ့တော့ဒီအပြင်ဘက်တွေကနည်းနည်းလေးကျွန်တော် dreamy ဖြစ်အောင်နည်းနည်းလေးဝါတော့လုပ်လိုက်တာဝါလဲဝါတယ်နောက်က contrast တင်လိုက်တယ်ပေါ့နော်နောက်ဆုံးကျွန်တော်ထည့်တဲ့ effect ကတော့ကျွန်တော် dreamy effect ပေါ့နော် auto effect လို့သဘောမျိုးဒါပေမဲ့ auto effect တစ်ခုလုံးကိုထည့်လိုက်လို့ရှိရင်ဒီရေတခွန်အဓိက main subject ပါဝါတော့မှာဆိုတော့ဒါ main subject ကိုခြံထားပြီးတော့ခါကျတော့သူ့ဘေးပတ်တယ်ကိုdreamy effect ဖြစ်အောင် clarity တို့ texture တို့ show လိုက်တယ် contrast တင်လိုက်တယ်ဆိုတော့အဲ့ဒါလေးကတော့နောက်ဆုံးလုပ်လိုက်တယ် effect လေးပေါ့နော်ဒီမပြင်ခင်နဲ့ပြင်ထားတဲ့ပုံကိုပြန်ပြီးတော့ရှင်းပြတာပေါ့နော်ကျွန်တော်မပြင်ခင်တော့ရှင်းပြတယ်လို့ပဲဒီနားမလိုတဲ့အပိုင်းတွေကိုဖြတ်ထုတ်လိုက်တယ်ပြီးပတ်လည်းမလိုတဲ့အပိုင်းတွေကို crop လုပ်လိုက်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်လိုချင်တဲ့ mood ကိုပေါ်လွင်စေခြင်းတဲ့အတွက်ဒီရေကြီးတွေနဲ့တချို့ highlight ဖြစ်စေခြင်းတဲ့နေရာတွေကိုlighting လေးတွေအသားပေးပြီးထည့်တယ်တချို့နေရာတွေမလိုတဲ့နေရာတွေကိုပို့ပြီးတော့မှောင်တော့မှောင်သွားစေရပေါ့နော်နောက်တစ်ခါရေတခွန်လေးရေစည်းကြောင်းလေးပို့ပေါ်လို့ clarity လေးတွေနဲ့ပို contrast နဲ့ရေတခွန်လေးကိုပို့ပေါ်လွင်လာလို့လုပ်ထားတယ်နောက်အလေးရောင်ဝင်တဲ့အခါလေးကိုလည်းပဲ 3 dimension ဖြစ်အောင်ပြန်ပြီးတော့အလေးရောင်လေးကစားထားတယ်color တစ်ခုနဲ့တစ်ခု contrast ဖြစ်အောင်လေ color မှာဆိုရင်ဒီပြေးတဲ့ flat ကြီးဖြစ်နေတယ်အဲ့လိုမဟုတ်ဘဲနဲ့အစိမ်းနဲ့အဝါလေးနဲ့အစိမ်းဝါလေးနဲ့နောက်တစ်ခါလိမ်မော်ရောင်တိရကလေးနဲ့တစ်ခုနဲ့တစ်ခု contrast ဖြစ်သွားအောင်ပြန်ပြီးတော့ color လေးကို adjust လုပ်ထားတယ်နော်ဒါကတော့ overall ကျွန်တော်လုပ်ချင်တဲ့အတိုင်းနောက်ဆုံးပြီးသွားတဲ့အနေအထားပေါ့နော်အခုပြသွားခဲ့တဲ့ Lightroom technique တွေကတော့ရန်လည်းပဲခက်ခဲမဟုတ်တဲ့အတွက်အများစုနားလည်မယ်သဘောပေါက်မယ်လို့ကျွန်တော်ထင်ပါတယ်ဒီ technique တွေက waterfall ပုံတွေမကဘူးပေါ့နော်တခြားပုံတွေမှာလည်းပဲလိုရင်လို့အသုံးချနိုင်မှာဖြစ်ပါတယ်အဲဒါကြောင့်မလို့လည်းပဲလေ့လာတဲ့သူတွေအတွက်ကိုအကျိုးစုံတရားရရှိသွားမယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်